ဆာလံချံအခန်းကြီး89အငယ်1မှ9ငါသည်ဘုရားသခင်ထံသို့အတန်ကိုလွှင့်၍ဩဟိဤဘုရားသခင်ထံသို့အတန်ကိုလွှင့်၍ဘုရားသခင်သည်ငါစကားကိုနားထောင်တော်မူလိမ့်မည်ဘေးရောက်သည့်ကာလ၌ငါသည်ထာဝရဘုရားကိုရှာရ၏ညအချိန်၌ပင်လက်ကိုဆန့်လျက်နေရ၏ငါဝိညာဉ်သည်တက်တာခြင်းကိုညှင်းပယ်၏ဘုရားသခင်ကိုအောင်းမြင်၍စိတ်ပူပန်ခြင်းရှိ၏စင်ကျင်၍စိတ်ပြည့်ခြင်းသို့ရောက်တတ်၏မျက်စိမိတ်၍မပျော်နိုင်လှုပ်ရှားခြင်းရှိသောကြောင့်နှုတ်မမွေ့နိုင်လွန်လေပြီးသောနေ့ရက်ကို၎င်းရှေးကာလကို၎င်းအောင်းမြည်၏ညအခါ၌လည်းငါသည်ကိုယ်တည်ခြင်းကိုစင်ကျင်၍ကိုယ်စိတ်နှလုံးနှင့်ဆွေးနွေးသဖြင့်ငါဝိညာဉ်သည်စစ်ဆေးခြင်းကိုပြု၏ထာဝရဘုရားသည်အစဉ်စွန့်ပြစ်တော်မူမည်လောနောက်တဖန်ကျေးဇူးအလင်းမပြုတ်ဘဲနေတော်မူမည်လောဂုဏတော်သည်အစဉ်ကုန်မည်လောဂရိတော်လည်းကာလအစဉ်အဆက်ပြည့်လိမ့်မည်လောဘုရားသခင်သည်တနာခြင်းဟံမေ့လျော့တော်မူသလောအမျက်ထွက်သည်ဖြင့်စုံမဲ့ခြင်းဂုဏတော်ကိုချုပ်ထီးတော်မူသလောအငြိတ္တဆေမ20သို့သောဆိုသောငါသည်ကိုမိုက်ကြောင်းကိုဝန်ခံရ၏ဤအမှုကအမြင့်ဆုံးသောဘုရား၏လေရလက်တော်နှင့်ပြုပြင်တော်မူခြင်းပေသည်ဒါဝရဖျား၏အမှုတော်တို့ကိုအောင်းမိပါမည်ရှေးကာလ၌ကိုရောပြုဘူးသောအံ့ဩပွေတို့ကိုအောင်းမိပါမည်ပြုတော်မူသည်များတို့ကိုဆင်ခြင်၍စီရင်တော်မူသောအရာတို့ကိုမွဲ့ဆိုပါမည်အိုးဖျားသခင်ကိုရော၏လမ်းသည်တန်ရှင်းခြင်းနှင့်ရှင်မ၏ဖျားသခင်ကဲ့သို့အဘယ်မည်သောဖျားသည်ကြီးမြတ်သနည်းကိုရောသည်အံ့ပွေသောအမှုတို့ကိုပြုတ်တော်ဖျားဖြစ်တော်မူ၏လူမျိုးတို့တွင်တကိုးတော်ကိုပြတော်မူပြီးကိုရောဤလူသည်ဟူသောယာကုပ်နှင့်ယောသဤအမျိုးကိုလက်ယုံတော်နှင့်ကယ်နှုတ်တော်မူပြီးအိုးဖျားသခင်ယေရိုသည်ကိုရောကိုမြင်ကြပါ၏ယေရိုသည်ကိုရောကိုမြင်၍ကြောက်ရွံ့ကြပါ၏ရေနှင်းနှဲရာအရက်တို့လည်းလှုပ်ရှားကြပါ၏မိုးတိမ်တို့သည်ရေကိုတွန်းလောင်း၍မူကောင်းခင်တို့လေအတံပလံပြုကြပါ၏ကိုရောဤမြားတို့သည်အရရက်တို့ရောက်ကြပါ၏ကိုရောဤမူချိုးတန်သည်လေပွေ၌ပါ၍လျက်စစ်ပြက်သည်ဖြင့်လောကကိုလင်းစေပါ၏မြေကြီးသည်လည်းတုန်လှုပ်ပါ၏ကိုရောသည်သမုတ်တရား၌ကြွတော်မူ၍လမ်းခီးတော်သည်ကျယ်ဝန်းသောရေတွင်ရှိသည်ဖြင့်ခြေတော်ရာတို့သည်မထင်ရှားကြပါမောရှေနှင့်အာယုန်တို့လက်ဖြင့်ကိုယ်တော်ဤလူများတို့ကိုတိုးစုခဲ့သူပို့ဆောင်တော်မူ၏